Hello, ဒီနေ့ဘိုက်လေးချင်းကန်းကိုသွားမယ်เนาะဘိုက်လေးချင်းကန်းသွားမယ်လူတစ်တယောက်ပို့လာတယ်ဒါပေမဲ့ဒီတည့်ရပါပဲအပြောလိုက်လောက်တာเนาะကျွန်တော်တို့ဆက်ဆာချင်းကျွန်တော်လဲပြီးတော့လုပ်တဲ့အတိုင်းလေးပဲဒူးကောင်းတဲ့တံတောင်ဆင်းထိတဲ့ဟာလေးကိုသွားမယ်နိုင်တဲ့မိတ်ဆွေတရားပေါ်ပိုင်းကိုနည်းနည်းလေးမှပြီးတော့လုပ်မယ်မနိုင်တဲ့မိတ်ဆွေတရားပေါ်ပိုင်းလဲပြီးတော့သွားလို့ရရယ်เนาะဒီဥစ္စာလေးကိုကျွန်တော်တို့အခါ20လောက်ပါမယ်ဘဲတစ်ခါညာတစ်ခါကိုတင့်เนาะညာဘက်ကအစ်စ်လိုက်လို့တဲ့ညီမလေးကသူအပေါ်ကိုအယမ်းမလိုက်တော့ခါကြတော့အခါ20မပြည့်သေးဘူးသူမလုံနိုင်တော့ဘူးဖြစ်သွားရဲ့နော်။ဘာလို့ဆိုအကြာကြီးမလုံနိုင်ဘူးဒါကြောင့်မလို့အပေါ်ပိုင်းကိုကိုနိုင်တဲ့လောက်လေးပဲမပြီးရပြီ။3 2 1ဟုတ်ပြီခဏလေးနားမယ်နော်ဘိုက်လေးချင်းကန်ကိုစတိုက်လုပ်တဲ့ချိန်မှာကျွန်တော်တို့တစ်ခုနဲ့တစ်ခုကြားထဲမှာနည်းနည်းလေးတော့နားပေးရမယ်နည်းနည်းလေးမနားဘဲနဲ့စတိုက်သွားလို့ရှင်ဘယ်နေရာပဲဖြစ်ဖြစ်မခံနိုင်ဘူးဒါကြောင့်မလို့ကျွန်တော်တို့နည်းနည်းလေးနားမယ်ပြီးမှသွားမယ်တစ်ခုကကျွန်တော်တို့အတူတူပဲအခုကျွန်တော်ပြတဲ့အတိုင်းလေးပဲနော်ခြေထောက်လေးကိုကိုွေးပြီးတော့ခါကြအပေါ်ပိုင်းနည်းနည်းမှပြီးတော့ပေါင်ကိုတစ်ဖက်ချင်းစီလာထိတာဒီအတိုင်းလေးကိုကျွန်တော်တို့အခါ20သွားမယ်နော်အတူတူပဲအပေါ်ပိုင်းကိုကိုမနိုင်တဲ့လောက်ပဲမှပါအများကြီးမှလို့ရှင်အခါ20မရောက်ဘဲနဲ့မလုံနိုင်ဘူးဖြစ်သွားမယ်เนาะဟုတ်ပြီခဏလေးနားမယ်ပြီးရင်သွားမယ်တခုကကျွန်တော်တို့ခြေထောက်တစ်ဖက်ဘယ်ဖက်ခြေထောက်ကကွေးထားပြီးတော့ညာဖက်ခြေထောက်ကဖြောင်းနေပြီးရင်ဘယ်ဖက်လက်ကဖြောင်းနေကျွန်တော်တို့အပေါ်မှာလာထိတဲ့တခုကိုသွားမယ်เนาะဒီတိုင်းလေးထိမယ်ပြန်ချမယ်အဲ့တိုင်းလေးပဲအခါ20သွားပါမယ်တွေ့တွေ့လေးပဲခြေထောက်ကိုမလိုက်တဲ့ချိန်မှာထိမ့်ပြီးတော့မမယ်ချလိုက်တဲ့ချိန်မှာထိမ့်ပြီးတော့ချမယ်ဘုံဘုံဆိုပြီးတော့အတန်မထွက်အောင်ထိမ့်ပြီးပါစမယ်เนาะအခါ20ပဲဘုံဘုံဆိုအတန်မထွက်အောင်ထိမ့်ပြီးသွားမှာမိတ်ဆွေရဲ့ပေါင်ကကြွက်သားလေးတွေကိုလည်းတစ်ခါတည်း train ပြီးသားဖြစ်သွားမှာเนาะဟုတ်ပြီခဏလေးနားမယ်နားပြီးလို့ရှင်ကျွန်တော်တို့ပတ်ပြောင်းမယ်เนาะနားပြီးရင်ခဏလုံးကလောက်တန်တယ်တူတူပဲကိုွေးတဲ့ခြေထောက်ကိုပြောင်းလိုက်မယ်ဆန့်တဲ့ခြေထောက်ကိုပြောင်းလိုက်မယ်ပြီးလို့ရှင်ဒီတိုင်းလေးပဲအပေါ်မှာခြေထောက်နဲ့လက်နဲ့လာထိတာလေးကိုအခါ20လုပ်မယ်เนาะစမယ်အခါ20ပါပဲเนาဟုတ်ပြီခဏလေးနားလိုက်မယ်ခဏလေးနားပြီးရင်သွားမယ်တခွနည်းနည်းလေးခက်မယ်เนาะမိတ်ဆွေတို့လိုအပ်လို့ရှိရင်ကျွန်တော်အတိုင်းပဲဖြားလေးကိုလက်ထပ်သုံးထပ်ခင်းလို့ရတယ်ကျွန်တော်ကမခင်းလို့ရှင်တင်ရိုးဆူလို့အဲ့ထိုင်ရလေကျွန်တော်တို့ကနည်းနည်းလေးအေး V shape ပုံစံလေးခဏကိုလုပ်မယ်လုပ်ပြီးလို့ရှိရင်ဒူးလေးရကွေးပြီးတော့ရင်သားဖက်ကိုဆူလာခဲလိုက်ပြီးပြန်ဆန့်လိုက်အဲ့ဒီပုံစံလေးအတိုင်းသွားမယ်လက်ကနောက်ကနည်းနည်းထောက်တာပေါ့เนาะအခုကျွန်တော်ပြတဲ့ပုံစံလေးအဲ့ပုံစံလေးအတိုင်းသွားမှာဆိုတော့လေအောက်ကလိုလို့ရှိရင်နှစ်ထပ်သုံးထပ်ခင်းလို့ရတယ်ဒါလေးကိုအခါ20သွားမယ်เนาะတော့နှစ်တက်ဟ
ဟုတ်ပြီကျွန်တော်တို့ခဏလေးနားမယ်เนาะခဏလေးနားပြီးရင်သွားမယ်တခုအားလွယ်လွယ်လေးပါကျွန်တော်တို့ဒူးလေးကိုပြီးတော့အခုဒီထိုင်တဲ့အတိုင်းလေးပဲထိုင်မယ်ဒါပေမဲ့ဒူးပွေးမယ်အဲ့ဒီနေရာမှာကျွန်တော်ဒူးနှစ်ခုကိုကတ်ထားမယ်အသက်နိုင်ဆုံးကတ်ထားမယ်ကတ်ထားပြီးတော့ခါကြတော့ဒူးကမလုတ်ဘူးတင်ကမလုတ်ဘူးခါပဲဟိုဘက်ကိုဆောင်းလိုက်ဒီဘက်ကိုဆောင်းလိုက်ဆောင်းတဲ့ချိန်မှာအဆုံးထိတွားမယ်အဆုံးထိတွားမှာကျွန်တော်တို့ခါပေးကအစီလေးတွေကိုချပေးနိုင်မှာပါเนาะသူကအဆုံးထိတွားမယ်အဲ့ဒီအတိုင်းလေးအနောက်ကိုခန္ဓာကိုယ်ကမမတ်ကြီးတော့မဟုတ်အနောက်ကိုနည်းနည်းလေးဆောင်းနေမှာပေါ့ခါကတော့ဖြန့်ဖြောင့်လေးနဲ့အခါ20လောက်ပြီเนาะဟုတ်ပြီခဏလေးနားမယ်เนาะခဏလေးနားပြီးရင်သွားမယ်တခုကကျွန်တော်တို့လက်ကိုအနောက်ကိုထောက်လိုက်မယ်ထောက်ပြီးခြေထောက်ဖြန့်ဖြောင့်လေးနဲ့ဘယ်ဖက်ညာဖက်အဲ့လိုမျိုးမြောက်ယုံမယ်เนาะမြောက်လိုက်ချလိုက်မြောက်လိုက်ချလိုက်ဒီဥစ္စာကိုသွားတဲ့အချိန်မှာအယမ်းမြန်စရာမလိုဘူးနည်းနည်းထိန်းပြီးတော့သွားမယ်အဲ့ဒါမှ bike ကကြွက်သားကိုပို့ပြီးတော့လုပ်ဖြစ်မှာเนาะစားပါမယ်အစင်တိဖြစ်လို့ရှိရင်ဒီဥစ္စာလေးကိုလည်းအခါ20ပဲเนาะဘယ်တစ်ခါညာတစ်ခါကို1ဟုတ်ပြီခဏနားမယ်เนาะဒီလောက်ထိလောက်လာရင်ကျွန်တော်တို့တော်တော်လေးလဲညောင်းနေပြီဆက်သွားလို့ရှင်လဲတော်တော်မောမယ်လုံးဝနားနေလို့ရှင်လဲအဆင်မပြေလို့ကျွန်တော်ခုပြတဲ့အတိုင်းလေးပဲဒူးလေးကိုကိုင်းယုံလေးပဲเนาะအဲ့ဒါဆိုလို့ရှင်ဒီချိန်ကလည်းလုံနေတယ်ဒါပေမဲ့ bike ကိုလဲစတိုက်သွားတာမဟုတ်တော့ခါကြတော့ဆက်ပြီးလုံနိုင်သွားမှာเนาะအခုဒီဥစ္စာလေးကလွယ်ပါတယ်ဒါလေးကိုလဲဘယ်တစ်ခါညာတစ်ခါတစ်အခါ20လောက်ပေးပါဟုတ်ပြီလွဲတာလေးကိုကျွန်တော်တို့လုပ်ပြီးပြီဆိုတော့ကျွန်တော်နောက်သွားမယ်တခုကနည်းနည်းလေးခတ်လာမယ်เนาะဒီဥစ္စာချိရတာလွဲတယ်ဒါမှမဟုတ်နည်းနည်းခတ်ပါတယ်ကျွန်တော်လဲလိုက်မယ်လဲပြီးတော့လက်တစ်ဖက်ကိုအပေါ်ပိုင်းနည်းနည်းလေးမှားပြီးတော့ကျွန်တော်ဒူးကောင်းတဲ့တရောင်စင်ကိုလာထိမယ်အဲ့ဒီအတိုင်းလေးလဲပြီးတော့သွားလဲရတယ်เนาะလုံးဝအပေါ်ပိုင်းမမှားဘဲနဲ့သွားလဲရတယ်ကျွန်တော်ခုပြသလိုနည်းနည်းလေးမှားပြီးတော့လာထိလဲရတယ်ကိုယ်နဲ့အစင်ပြေသလိုသွားလို့ရတယ်လက်ကလေဒူးကောင်းတဲ့လာထိလိုက်ပြီးဘေးကိုပြန်လာမယ်เนาะဒီပုံစံလေးအတိုင်းသွားမယ်ဒါတော်တော်ညောင်းတယ်အဲ့အားကြောင့်မလို့ကျွန်တော်တို့အခါ20တော့လုံမယ်မိဆွေတို့ကိုနိုင်တလောက်လုပ်ပေးပါ15ခါပဲရရင်15ခါလုပ်ပြီးတော့ခဏရက်ထားလိုက်ကျွန်တော်တို့နောက်တစ်ခုကိုစောင့်နေလိုက်ရတယ်နော်ဟုတ်ပြီကျွန်တော်တို့နောက်ခဏလေးနားမယ်နားပြီးသွားမယ်တခုကဒီဥစ္စာကိုပက်ပြောင်းတာပဲเนาะပက်ပြောင်းတာသူပဲကျွန်တော်ခဏတော့ပြောလို့ပဲမိတ်ဆွေတို့ဒီဥစ္စာအရင်မောနေတယ်အရင်ညောင်းနေတယ်ဆိုရင်ခေါင်းကလုံးဝလဲပြီးတော့ဒူးခေါင်းတောင်ဆင်ပဲလာထိလို့လဲအဆင်ပြေရေเนาะတိတ်ရသေးတယ်အဆင်ပြေနေသေးတယ်ဆိုလို့ရှိရင်ကျွန်တော်ပေါ်ပိုင်းနည်းနည်းလေးမှာပြီးတော့ကျွန်တော်တို့သွားတယ်လို့မျိုးလေးလိုက်ပြီးတော့လုပ်ပေးပါအခါ20ပါပဲเนาะNe.
ောက်ပြီးခဏလေးနားမယ်เนาะနားပြီးတော့ရှင်သွားမယ်တခုကကျွန်တော်တို့ဒူးကွေးပြီးတော့ထိုင်လိုက်မယ်အဲအကြောင်းဒူးကွေးပြီးထိုင်တဲ့ဟာကြလို့ရှင်မိတ်ဆွေတို့လိုအပ်လို့ရှင်မိတ်ဆွေတို့ရဲ့ဖြာကို2ဆင့်3ဆင့်ခောက်ချင်ခောက်လို့ရရင်เนาะမလိုအပ်ရင်လည်းကိစ္စမရှိကိုယ့်အချိန်ဒီပေါ်ကုန်လို့တရားပေါ့เนาะကျွန်တော်ဒူးကွေးထိုင်ပြီးတော့အပေါ်ပိုင်းကိုဖြောင်ဖြောင်လေးနဲ့ခါးဖြောင်ဖြောင်လေးနဲ့အနောက်ကိုကိုသွားနိုင်တဲ့လောက်သွားမယ်ကိုယ့်ရဲ့ပိုက်အားနဲ့ထိန်ထားတာလုံးဝအောက်ကိုကျမသွားဘူးပြီးရင်အရှိကိုပြန်လာမယ်အရှိကိုလည်းကိုယ်အဆုံးထိလာတဲ့အချိန်မှာပိုက်ကိုကျွတ်သားကိုညစ်လိုက်မယ်ပြီးရင်အနောက်ကိုပြန်သွားမယ်ဒီတိုင်းလေးပဲကျွန်တော်ဂျင်းမှာဆိုလို့ရှိရင်ခြေတော့ကိုထိန်းထားပေးတဲ့ဆက်ရှိရယ်ထိုင်လိုက်တဲ့နေရာမှာအောက်ကနေထိန်းထားပေးတယ်အခုဒီမှာလောက်တော့ကိုယ့်ဘလူကိုထိန်းရမှာဒါကပိုထိရယ်နော်ပိုပြီးတော့ထိရောက်ပါတယ်ကျွန်တော်အနောက်ကိုသွားမယ်ပြီးရင်ရှေ့ကိုပြန်လာမယ်ကိုယ့်ရဲ့ခန္ဓာကိုယ်နဲ့ပဲကိုယ့်ကိုယ်ကိုထိန်းရတော့ခါကျတော့ပိုပြီးထိရောက်တယ်အစင်းတိဖြစ်ရင်ဒီဥစ္စာလေးကိုစမယ်အခါ20ပဲနော်တကယ်လို့အခါ20အရင်များနေတယ်အဆင်မပြေဘူး15ခါလောက်လည်းရတယ်နော်ဟုတ်ပြီကျွန်တော်တို့ခဏလေးနားမယ်နားပြီးရင်သွားမယ်တခုကကျွန်တော်တို့ဘယ်ဖက်တောင်စင်းနဲ့ညာဖက်ဒူကောင်းကိုထိတဲ့ဟာကိုထိုင်ပြီးတော့လုပ်မယ်เนาะဒီကဒူကောင်းနဲ့တောင်စင်းထိတာကတော့လေဘိုက်ကိုအရန်ထိပါတယ်ကျွန်တော်လိုအပ်ရင်နောက်ကိုနည်းနည်းထောက်ပြီးတော့သွားလို့ရတယ်ထောက်ဆရာမလိုဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီတိုင်းအလွတ်လေးနဲ့သွားလို့ရရယ်เนาะကျွန်တော်ဟိုဘက်ကနေပြိုင်မိတ်ဆွေတိတ်မမြင်ဒီဘက်ကနေပြမယ်เนาะဒီတိုင်းလေးသွားလို့လည်းအဆင်ပြေတယ်လက်ကထောက်ဆရာမလိုဘူးဆိုရင်နားဘေးနားမှာပဲထားလို့ရရယ်เนาะကိုအဆင်ပြေတယ်လို့လေးသွားမယ်ဒါလေးကိုလည်းအခါ20လောက်ပေးပါဟုတ်ပြီကျွန်တော်တို့ဘက်ပြောင်းမယ်เนาะခဏလေးနားပြီးလို့ရှိရင်ဟိုဘက်ကိုပြောင်းမယ်အတူတူပဲကျွန်တော်တို့လှုပ်တဲ့ချိန်မှာနောက်ကလက်ကထောက်ထားဆရာလို့ရင်ထောက်မယ်ထောက်ထားဆရာမလို့လို့ရှိရင်နားဘေးနားလေးမှာပဲထားထားပြီးတော့ခါကြသွားမယ်เนาะအခါ20လောက်ပြီးပါတင်ထားပါတော့ကျွန်တော်လို့ရဲ့လေးချင်ခံတွေကပြီးတော့မယ်เนาะဒါမဲ့ဒီတစ်ခုကခက်နည်းနည်းလေးခက်တယ်နောက်သွားမယ်တစ်ခုကလည်းနည်းနည်းလေးခက်မယ်ဒီနှစ်ခုခက်တာလေးပြီးလို့ရှိရင်လွယ်လွယ်လေးနဲ့ကျွန်တော်တို့အဆုံးသတ်မယ်ဒါကြောင့်မလို့အာတင်ပြီးတော့လိုက်လုပ်ပေးပါ3 2โอเคကျွန်တော်တို့ခဏလေးနားမယ်နားပြီးရင်သွားမယ်တခုကပြန်လဲပြီးတော့လုပ်မယ်เนาะလဲပြီးတော့ဒူးကွေးပြီးရင်ကျွန်တော်တင်ကိုမြောက်တဲ့တခုပါဒူးကခေါင်းဖက်ကိုလာမယ်တင်ကိုမြောက်လိုက်မယ်လက်ကအောက်မှာချထားမယ်ဒီပုံစံလေးအတိုင်းပဲမိတ်ဆွေတို့တကယ်တော့အရန်လုံနိုင်တဲ့မိတ်ဆွေတွေကခြေထောက်ကိုဆန့်ပြီးတော့သွားလို့ရတယ်ကျွန်တော်လည်းလေးချင်ငန်းလိုက်လုပ်နေကြမိတ်ဆွေတွေတည်တယ်ကျွန်တော်တို့ခြေထောက်ဆန့်ပြီးသွားရင်ပိုပြီးတော့ထိရောက်တယ်အရင်မလုံနိုင်တဲ့မိတ်ဆွေကကျွန်တော်တို့ခုသွားတယ်လို့မျိုးလေးပဲဒူးကွေးပြီးတော့ကိုယ့်ရဲ့တင်ကိုကိုမြင့်နိုင်တဲ့လောက်မြင်ရပြီเนาะအလုံးအစင်တိဖြစ်လို့ရှင်စမယ်เนาะဒါလေးကိုလည်းအခါ20လောက်ပေးပါ20မနိုင်ရင်15ခါပဲလို့ तू ကဘိုက်အပေါ်ဘိုင်းကချွတ်သားတွေအစီတွေကိုချပေးရเนาะで
တော်တော်လေးညောင်းနေပြီเนาะကျွန်တော်တို့ခတ်တဲ့ဥစ္စာတွေအကုန်လုံးပြီးသွားပြီနောက်ဆုံးပိတ်အတွက်ပေါ့เนาะနောက်ဆုံးပိတ်အတွက်ကျွန်တော်တွေတဲ့ခါးလေးခြင်းငန်းလေးကိုသွားမယ်ဒီတဆုံလေးကအကုန်လုံးလွယ်ပါတယ်ကျွန်တော်မသက်ရက်လိုက်မယ်ခြေထောက်ဆူပြီးရက်မယ်လက်တစ်ဖက်ကိုဘေးနားလေးကိုထားသွားလိုက်မယ်နောက်တစ်ဖက်ကကျွန်တော်တို့ဒူးအောက်ကိုသွားထိတာဒီတိုင်းလေးပဲထိတဲ့ချိန်မှာခါးကိုအဆုံးထိစောင်းမယ်ကျွန်တော်ခါးပေးရစီလေးတွေကိုချပေးရပါခေါင်းစာလေးကိုလည်းကျွန်တော်တို့အခါ20သွားမယ်ဒါလေးကလွယ်တော့လေ20ရအောင်လုပ်ပေးပါနော်ဟုတ်ပြီကျွန်တော်တို့မနာတော့ဘူးเนาะချက်ချင်းဖတ်ပြောင်းမယ်ဒါကမမောဘူးဆိုရလေเนาะဒီဘက်ကိုလည်းအခါ20လောက်ပေးပါဟုတ်ပြီကျွန်တော်တို့အနောက်ကိုထိမယ်เนาะအနောက်ကိုလည်းအခါ20လုပ်ပေးပါဘဲတစ်ခါညတစ်ခါကို1ဒါလေးပြီးရင်ပြီးပြီเนาะမိတ်ဆွေတို့ကျွန်တော်ရဲ့ဗီဒီယိုလေးတွေကျွန်တော်ပြောတာလေးတွေကိုတဘောကြရဲဆိုရင်ကျွန်တော်ရဲ့ Facebook page လေးတွေကျွန်တော်ရဲ့ YouTube channel လေးတွေကို subscribe like လေးတွေလုပ်ပေးပါ share လည်းလုပ်ပေးပါအောင်เนาะကျေးဇူးတင်တယ်Okay, congratulations, Bibi. No, bye bye.